ဝတ်ဥဆောင်ထမင်းနဲ့ဥပိ္ပစာတုတ်တေအစုံရပြီးအရန်စားလို့ကောင်းတဲ့နှစ်နှစ်ဆယ်ကျော်တတန်းရှိမင်းလန့်ဥထုတ်ထိုးဆိုင်လေးမှာကျွန်တော်သွားစားမှာမို့လိုက်ခဲ့ပေးပါအောင်နော်ဥတုံတုံနာမည်အော်ဥတုံတုံဆိုဒါမတည့်လို့မရှိဘူးပေါ့နော်ဘာသာတော့ဆိုကျွန်တော်တိတ်တော့မကြိုက်ရှာဘူးပေါ့နော်အကောင်လိုက်မောင်းတွင်းလို့ရရင်မောင်းတွင်းခြင်းနဲ့အဖွဲရပါပေါ့နော်အားလုံးပဲမင်္ဂလာပါခင်ဗျာဗာမစ်စကိုက်ကနေပြန်လဲကြိုဆိုပါရစေကျွန်တော်ဒီနေ့ကတော့တာမွေဥချင်းမောင်လမ်းမကြီးနဲ့မင်းလန့်ထိန်သားမှာရောက်နေပါဖြစ်ပါတယ်အာဒီနားမှာပေါ့နော်ဝတ်သားတို့လို့စားကောင်းနေဆိုကျွန်တော်အတိအကျပြပြထားလို့ကျွန်တော်လာစားပဲဖြစ်ပါတယ်ဒီဆိုင်လေးကတော့ကျွန်တော်ဒါနောက်မှရှိတဲ့မင်းလန့်ဥထုတ်ထိုးဆက်ဆိုင်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တောက်ဆက်ရအောင်နော်လိုက်ခဲ့ပါအောင်ခင်ဗျဥယောဒါဒီမှာဒီနေ့ကကြတော့ဥပိ္ပစာတုတ်တက်ကိုခဏမျိုးရရမသိဘူး။5မျိုးတော့ရပါတော့။ဟုတ်ကဲ့။ဒါလေးကြတော့ဟုတ်ကဲ့။အုတ်တော့လေးနဲ့ကြောက်မနော်ဆက်ထားမယ်။အော်အုတ်နောက်နဲ့ကြောက်ဦးနော်ဆက်ထား။ဟုတ်။ဟုတ်ကဲ့။သွေးကောင်းမြင်ပါတော့။ဟုတ်ကဲ့ခင်ဗျာ။ဒါလေးကြတော့ဝက်ခေါက်လေးကိုဟုတ်။ဥနီလေးထက်တော့ကောင်းမြင်လေးနဲ့။အော်ဥနီနဲ့ကောင်းမြင်နဲ့ဝက်ခေါက်လေးပြေးပတ်ထား။ပတ်ထားပါ။အော်အစာတုတ်ထား။ဟုတ်ကဲ့ပါခင်ဗျာ။အော်ကောင်းမြင်လေးနဲ့ကောင်းမြင်လေးနဲ့ပြောင်းလေးနဲ့အစာတုတ်။ကောင်းမြင်လေးနဲ့တော့တာ။အော်ဟုတ်ကဲ့ခင်ဗျာ။ဒီအားရဘာစားသားတချောင်းတောင်းရလားဟုတ်ဘူး။ဘာစားသားတချောင်းတောင်းရပါခင်ဗျာ။ဟုတ်ကဲ့။ပြီးတော့ဒီဘက်ကကျွန်တော်တို့ဟုတ်တယ်လေရရပေါ့ဝက်ခောက်กินเนาะဝက်ခောက်กินဟုတ်ကဲ့ခမင်းနဲ့လေဥစုံနဲ့တခါရောပြီးစားရဲ့ဟာရှိတာရှိပါတယ်ခင်ဗျာအဲ့တော့တူတူကဒွဲ3000အာဒွဲ3000ပေါ့เนาะပွဲလေးပြင်ပြီးပွင့်ပြရဟုတ်ကဲ့အဲ့တော့စိုင်းဖွင့်တာဥတက်တက်မလောက်ရှိဘူးလဲမသိဘူးတက်တက်ပေါ့နှစ်နှစ်လောက်ရှိပါဘူးအာနှစ်နှစ်လောက်ရှိကျွန်တော်ဒီမင်းလန်ဥစားလာပါဖွင့်တာခုနကလမ်းမေးရနေပြီးဒီဘက်ခွဲထွက်တော့ဘူးအော်ဟုတ်ကဲ့ခင်ဗျာဟုတ်ခုဘုမလည်းစိုင်းခွဲဆိုင်ရှိပါเนาะဟုတ်ကဲ့ဥတုံတုံနာမေးအော်ဥတုံတုံဆိုဒါမတည့်လို့မရှိဘူးပေါ့เนาะဟုတ်ကဲ့ဒီမှာဆိုရင်အဓိကနာမည်ကြီးအောင်ကျွန်တော်ဒါဥပိ္ပအစာတုတ်တာရန်နာမည်ကြီးပါလေဒါဆိုတခြားမှာတော့ပါပဲရှိရပါတော့အကြီးကြီးပဲအရန်တန်တယ်ဒီဆိုင်ကိုရောက်ပြီဆိုတော့မသားမဖြစ်တော့တမျိုးအကြောင်းကျွန်တော်ဥဆုံးသမင်းလေးပဲဖြစ်ပါတယ်အဓိကပေါ်တော့ဒီပေါ်မှာဆိုဥဆုံးကိုတင်ပေးထားရပါတော့သမင်းပေါ်မှာပါတော့အဲ့ဒီမှာကျွန်တော်ဒါဟင်းလေးကိုစမ်းပေးထားပါတကယ်လို့ကအချင်းဒီပဲကြိုက်တဲ့ဆိုရင်အချင်းနဲ့တခါလေးနေပြီးစားလို့ရခင်ဗျဒါတပွဲကို3000ပါဝအုံနောက်လေးပါနော်ဒါတပွဲဆို2500ကျအဲ့တော့အရင်ဆုံးကျွန်တော်ကြွေးပါမယ်ဆုံးကြပါဦးစားပြီနော်အနန္တရာမွေးနေရဘိုက်တော်ပူစာပါလို့ပဲဦးလေးကနူးညံ့ရပါဦးလေးတော်နူးညံ့တယ်ခမင်းမို့ကျွန်တော်တို့ဒါမှနော်ဒါဝတ်သားပြုတ်ယူနေစမ်းပြထားပြီးတော့ကြစားရခါကြတော့ပူပြီးတော့မှနော်ဂရင်းချောချောချူချူနဲ့ဝင်သွားပြီးတော့မှဒီဝတာရဲ့အတားရဲ့နူးညံ့ညာပဲငန်းစားလို့ကောင်းတာဒါအဖောက်ကင်လေးရဲ့ဟုတ်ပါအတားတော်ကအဖောက်ကျွတ်ကျွတ်နာအချင်းရတော်တော်လေးဝတာတို့နဲ့ကြိုက်ကြအောင်နော်ဒါကြက်ဦးချောင်းကောင်းနှင်းအစာတွတ်လေးရဲ့ဒီဘက်ကဒါအတွေးရဲ့ကောင်းနှင်းအစာတွတ်ထားလေးပေါ့နော်ဒီကဝတာတုတ်ဆိုးသွားတယ်အချင်းကောင်းပါပေါ့နော်ပုံမှန်ဆိုကျွန်တော်ကဒါပေါ့နော်ဥရီပါတို့သူ့ကြီးပဲစားတာထက်အဲ့လိုပေါ့နော်အစာတွတ်ထားလေးကျွန်တော်ပို့ပြီးသဘောကျရယ်ဝတာတုတ်ဆိုးစားချက်တွင်ယူမျိုးဒီစိမ့်လေးရတယ်မပါမဖြစ်ပေါ့နော ဒီမှာဆိုဥလေးရတယ်ပေါ့လောကအနမ်းတက်မရပဲနေတော့မှကြီးပေးထားတယ်တော်တော်လေးကြီးရပါတော့ဒီဆိုင်လေးတော့ကျွန်တော်ဒါပေါ့နော်အာမနေ့10နိုင်ခွဲလောက်ကနေစားဖွင့်ပြီးတော့မှကျွန်တော်က3နိုင်လောက်ကိုကုန်လို့ပြောခင်ဗျာအဲ့ဒီကမနေ့လေးရှိရလားညမလေးကျွန်တော်တို့ကဘယ်လိုလုပ်မလဲ။အောင်းတော့ကဒါကလုံးဝခွင့်လေးတိုင်းပဲကြော်စင်းသွားပဲ။ဝတ်သားတော့ဆိုကျွန်တော်တိတ်တော့မကြိုက်ရှာဘူးပေါ့နော်အကောင်လိုက်မောင်းတွင်းလို့ရရင်မောင်းတွင်းခြင်းနဲ့အဖွဲရပါတော့နော်ဝဲတော်ပါလို့ရှိတယ်အပစ်ချင်တယ်ဒါကလည်းမပါပဲမင်းကြီးရေ
ကျွန်တော်ဒီနေ့စာဝဲဆိုင်လေးရတော့ဒါပေါ်တော့တာမွေဦးချစ်မောင်လည်းမင်းလန်ထိတ်မှာပဲရှိတယ်မင်းလန်ဦးထုတ်တို့ဆိုင်ဆိုင်လေးဖြစ်ပါတယ်အာဒီဆိုင်လေးကဖွင့်ထားလဲ20ကျော်တက်တန်းရှိဖြစ်တဲ့ကြောင့်တကယ်လည်းစာကောင်းတဲ့ဆိုင်ဆိုင်ဖြစ်ပါတယ်ဒီဆိုင်မှာဆိုရင်အဓိကပေါ့နော်ဒါဦးစုံထမင်းရဲ့ဒါဦးပိတ်စာတို့တဲ့နာမည်ကြီးပြီးလူကြိုက်များရခင်ဗျာတကယ်လည်းစားတာဈေးတန်တယ်ပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုကျွန်တော်ဒီမှာပဲစောစားလိုက်ပါအောင်မယ်နောက်လည်းကျွန်တော်ဘယ်ဆိုင်လေးဘယ်နေရာလေးမှာကျွန်တော်တော်စားပြအောင်မလဲဆိုတော့စသသောင်းကြည့်ပြပါအောင်ကျွန်တော်ရဲ့ Barmis Guide ဆိုရဲ့ YouTube Facebook တော်တော်မှာလည်း Like and Follow လုပ်ပါခင်ဗျာအဲ့ကျွန်တော်တို့နောက်ပြန်ပြန်ကြည့်ရပါမယ်တတား